နိုင်မင်းစတူဒီကိုအပိနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာပရိသတ်တွေနားဆင်ရမယ့်ဇာလံလေးကတော့စာရေးသူဟင်းထက်စောရေးသားထားတဲ့ဝိညာဉ်ရင်ခွင်ဆိုတဲ့ဇာလံကိုနားဆင်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဇာလံလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးတော့မှာဖြစ်ပြီးဇာလံလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇာလံလေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအသစ်တိုင်းမှာတရှိရဖို့အတွက်လေးဘီနာကနူဒီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာ နေတော့မနဲ့ခင်းဖြစ်ပြီးသူကတော့အိမ်ရဲ့ပြတင်းပေါက်ကနေအဝေးတနီယာစီကိုကြည့်ရင်းနဲ့ငင်းနေမိပါတယ်အဲဒီလိုနဲ့အတွေးရင်ချုံးမှနှင်းမျောနေရင်ညာကအဖြစ်ကိုပြန်လေသတိရမိပါတယ်အဲဒီအဖြစ်ကတော့သူ့အတွက်လွမ်းဆွေးပွေရာဖြစ်နေပြီးတုံလို့ခြောက်ချားစရာကောင်းနေလို့စိတ်ထုံလို့ကိုကြည့်ပြီးတနုံတို့ခန်းစားလေးရဲ့ရှိနေပါညာကသူ့ကြောင့်တွေ့လိုက်ရတဲ့အိမ်မက်အကြောင်းဖြစ်ပြီးသူ့အနေနဲ့အတက်40ဒေါ်လာတဲ့အထိအတိတ်နှမိတ်တပေါင်းတွေ စနီးွေအိမ်မက်တွေကိုမယုံကြည်ခဲ့ပါဘ။အဲ့ဒီလူ ਨੇ မကြာမီချက်ကတော့သူ့အနေနဲ့ရှာရှာဖွေးဖွေးပဲရှေးအောင်စော်တအုပ်ကိုဖက်ခေရောက်ပါ။အဲ့ဒီစော်အုတ်ထင်းမာတော့လောဂီရေးရာအဖြာဖြာရဲ့အကြောင်းကိုရေးသားထားပြီးအိမ်မက်ဝိတ္ထုရဲ့အကြောင်းလည်းပါပါတယ်။သူလည်းအိမ်မက်တွေရဲ့အကြောင်းရေးသားထားချက်တွေကိုပတော်လေးကိုစိတ်ဝင်စာသွားပြီးဒီနေရားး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 း အိမ်မက်ကိုဂျုံတွေ့နေခဲ့ရပါ යි အဲ့ဒါကြောင့်လဲစောင်းအောင်ပါအခေါက်ခေါက်ပြန်ဖန်မိခဲ့ပြီးကလဒိုင်နှလုံးပါထိုင်လို့ထပ်နေခဲ့တာပါဒီအเจ้าတွေကိုမြင်မူကြားဘူးခံစားမှုဂျုံမှုတဲ့အเจ้าတွေကိုဆွဲပြီးမက်တဲ့အိမ်မက်ကအကြောလေးရှိပြီးတော့အပြစ်လေးဖြစ်တတ်ပါလေအဲ့ဒီအပြစ်တော့ဖြစ်ဘူးလားကိုပဲဖြစ်ဖြစ်တချက်ယောက်ချပြီးဖြစ်ပေါ်လာတဲ့အိမ်မက်တွေကအကြောအပြစ်မရှိချောင်တွေးရပါ යි သူ့ရဲ့အိမ်မက်ကတော့မြည်တိအတွက်ကြောင့်မက်ခဲ့တယ်လဲဆိုပြီးပြန်လည်စဉ်းစားနေမိပါ အချိုးလားအပြစ်လားဆိုပြီးတွေးနေမိတော့ဒါကြောင့်လဲအိမ်မက်အကြောင်းကိုဆက်ဖတ်နေမိပြန်ပါလေဒီခါမှာတော့ net ရှီကာလာကတွေးကြည့်ခံစားကြုံတွေ့လိုက်ရခြင်းတခြားအခြားတဲ့အကြောင်းတွေအကြောင်းဖြစ်ပေါ်လာတဲ့အိမ်မက်တွေကအချိုးဖြစ်မခန့်စားရပဲအချိုးပိတံတဲ့အိမ်မက်ဖြစ်ရင်တော့အမှန်ပဲသူကချမ်းသာရရှိခြင်းဖြစ်ပါတယ်သူလဲစာအုပ်ကိုဘေးကိုခစ်တာချထားပြီးတော့ဂျီလင်တောက်ပါနေတဲ့ကောင်းဝင်ကြီးကိုတဝါကြီးကြည့်နေမိပါ යි အဲ့ဒီလိုနဲ့နေ့ခါနဲ့ညဦးရဲ့အိမ်မက်က အတေယူလို့မရပဲမှန်နိုင်တယ်လို့မှားလေမှားနိုင်ပြီးတော့မိုးသောရံနဲ့အာယုံတက်မှဲ့ရင်တော့အမှန်ဆိုတာကြောင့်ဖတ်ရှုရပါတယ်။သူလည်းအဲ့ဒီအကြောင်းရာတွေကိုဖတ်မိပြီးတော့အတော်လေးကိုတုန်လှုပ်သွားပြီးသူ့ရဲ့စိတ်တွေခြောက်ခြားမှုတွေကတစ်ဘာဘာဖြစ်လာခဲ့ပါတယ်။ရှင်နေမှလည်းအမြင်မသိတဲ့ဝေဒနာတွေကတလက်လက်ဖြစ်လာခဲ့ပြီးသူ့မှတ်ခဲ့တဲ့အချင်းကမိုးသောအချင်းမှာအဲ့အကြောင်းသူ့မှတ်ခဲ့တဲ့အိမ်မက်အကြောင်းကိုပေါပေါတန်တန်လေးလျို့မရှိဘူး။ သောသောတနံလေးလီုံမထားရဲ့ပဲထင်မြင်ချက်အမျိုးမျိုးတွေးပြီးတော့စဉ်းစားနေမိပါတယ်ဒီတော့မှလူလေးစာအုပ်ကိုမရေတရေဖြှိပြီးတော့ဖတ်လိုက်ပြန်ပါညာဦးမဲ့ရင်တော့တနေ့အတွင်းကိုအချိုးအပြစ်တွေထူးခြားမှုရှိမှဖြစ်ပြီးတကောင်ချင်းဖြစ်မယ်ဆိုတော့နှစ်နှစ်ခွဲကာလအတွင်းကြုံတွေ့ဖြစ်ပေါ်လာနိုင်ပါတယ်မိုးတော့ရန်အိမ်မက်ကတော့တစ်လအတောအတွင်းခန်းဆောင်းမှုရှိနိုင်ကြောင်းတွေးရပြီးသူ့ရဲ့အိမ်မက်ကတော့တစ်လအတွင်းမှာဘလို့အချိုးဆက်တွေတွေးရလိမ့်နုနုနဲ့ပူပန်နေမိပေမဲ့ သူရဲ့စိတ်ထဲမှာတော့ထွေရလေးပါနဲ့ကနာမကြီးအောင်ဖြစ်နေပါလေ။အိမ်မက်ရဲ့အကြောင်းကိုအမယနိုင်မဲ့ရှိနေပြီးဆက်ပြီးတော့လဲဖက်မိပြန်ပါလေ။တင်းင်းငွေနှစ်တွင်မရအတွက်ဖြစ်ပြီးမြည်သည့်နှစ်တွင်မက်လင်မြည်သူအတွက်ရင်ညွန့်တက်ရမှုရှိကြတော့တွေ့ရပြန်ပါလေ။ဒါကြောင့်စာအုပ်ကိုဆပမ်းမိပြီးတင်းလာနေမှာအဆွေမျိုးအင်္ကာနေပါမိပါဆရာသမားဘောတဘူးနည်းမှာတော့သားသမီးတွေအတွက်နဲ့ကြာသာပရင်းနည်းမှာတော့အဆွေခင်မုန်းလို့ပြထားပါလေ။တောက်ကြနေမှာကျွံ့နွားဖြစ်ပြီး สนีนี้ก็တော့မိမိအတွက်ဖြစ်ကြောင်းတွေးရောက်ပါတယ်ဟုတ်တော့လေဟုတ်နေပြီဒီနေ့မှတ်ခဲ့တဲ့နေ့ကสนีနေ့မိုးတောက်ရံအချိန်မှာဟေးဒီမှာမလာသူကုဆန်းပေါောင်ကသူ့ရဲ့ဇနီးကိုခေါ်လိုက်ပြီးသူခင်မွန်းရဲ့အနေသားကိုကြည့်ပြီးတော့မလာသူတယောက်အထွေကျက်သွားခဲ့ပါတယ်သူမအခင်မွန်းကအေးအေးလူလူထမာဖြစ်ပြီးရှုပ်ရှုပ်ပွေပွေမရှိပေါက်ကရအယိမယအဖက်မယစကားတွေကိုလည်းမြည်တော့အခါမှာမပြောခဲ့ပါဘူးအခုလို့မိမိကိုခေါ်ဆူလိုက်ခြင်းက အချောင်းကြီးငယ်ပေါလို့ဖြစ်မှဖြစ်ပြီးမိသားစု၄ရောက်တည်းမှာမြည်သူရဲ့ကိစ္စပေါပေါနေတည်းလေမလှသူတွေးလေဝေခွေမရလေဖြစ်နေပါလေအဲဒါကြောင့်အโจကြောင်ဖြစ်ပြည့်တွေကိုတွေ့ကျင်တဲ့ဇောကပြင်းထန်လာပြီးသူမရှင်နေမှာညိုသိပ်ပြီးတော့မအောင်ဤထားပဲရှင်ဘာတိုင်မင်းချင်းလို့လဲကိုစမ်းမရှင်ကိုဒီမှာကြည့်ပြီးရှင်ရည်ပန်းတွေတုံတုံကြီးကြီးဖြစ်လာပါပြီတဲ့ဒီလိုလမ်းပြောလိုက်ပြီးတော့အဲ့ဒီအခါမှာကိုစမ်းမောင်ကကျောင်းကိုတစ်ချက်ဟန်တိုးလိုက်ပြီး သူရဲ့ရှင်ထဲမှာတင်းကြအောင်ခန်းစားနေရခြင်းကိုတော့ဖယ်ထုတ်လိုက်တဲ့ပုံစံရပါတယ်။ဒီနောက်မှာတော့ငါအိမ်မက်မလို့ကွာ။မလာသူရဲ့နှုတ်ကအာအာတင်းစွာပဲရှင်ငင်းနေထွက်ပေါ်သွားပြီးသူမရဲ့မျက်နှာကတမဟုတ်ခြင်းပြောင်းလဲသွားပါတယ်။ညှိုးငယ်ကြာသွားတဲ့ပုံတန်းကတိတိတသာပုံလင်းလွားပြီးအင်ဒရီပြည့်ရင်းလှအောင်ဖြစ်သွားခဲ့ပြီးတော့ကုဆန်းမောင်ကလည်းဇနီးတရဲ့အဖြစ်ကိုမြင်လိုက်ရတော့အလွန်အမင်းစိုးရိမ်သွားပါတယ်။ စိတ် lambda မအီမသာဖြစ်လိုက်ရပြီအဲ့ဒါကြောင့်မလသူမင်းငါအီမဲ့အကြောင်းကြားလာနဲ့ဒီလောက်ရုပ်ပြဆင်းပြေအိန္ဒီမစယ်နေအောင်ဖြစ်နေရတာလေကွဒီလိုမင်းလိုက်တော့မလသူလေဒီမောက်ကိုဒီမအတော်လေးကိုရှက်မိတော့ပါနဲ့ဒီမရဲ့စိတ်ထဲမှာလဲတိုက်ဆိုင်လွန်းလာတယ်လို့ထင်မိပြီးဒီနောက်မှာတော့မလသူကရှင့်မတ်တယ်လို့ချစ်မလဲညာအသားကြီးစောထုံးနဲ့ပတ်သက်ပြီးအိမ်မက်မက်တယ်ဘာ ကုဆန <ih> ်းမောင်လေယုတ်ရရဲ့အတန်ထွက်သွားပြီးတော့ကုဆန်းမောင်ရဲ့အတန်ကအားအားတင်လုံးလာကြတော့တအိမ်လုံးဤပါဟင်းထွက်သွားပြီးဒီချိန်မှာတော့မိဘနှပါရဲ့အရေးကြီးကိုစောင်းကြည့်နေတဲ့တားငင်မြင့်ကြီးကလည်းအနာကိုလာထိုင်ပြီးမြင့်ကြီးတယောက်ကဘလို့မဝင်ရောက်ဆက်ဖက်ပြီးမပြောပေမဲ့နားဆင်းလို့တော့ထောင်းနေပါ යි မိဘနှပါကိုကြည်ပြီးတော့လေနဝေတင်တော်ဖြစ်နေပါ යි ဒါဆိုမင်းရဲ့အိမ်မဲကြောင့်အရင်ပြောအောင်ကမလာသူတယောက်ကတော့ မြဝင်းအိမ်ကမျက်ရည်ဥတွေတွဲခုနေပြီး"သမားရဲ့စိတ်ကိုပြန်လည်အာတင်းပြီးတဲ့နောက်မှတော့""သားကြီးစောထွန်းဒေါနဲ့မောင်နဲ့ကျမစီကိုလာတော့တယ်"ဒီလိုပြောလိုက်ပြီး"ဒီခါမှတော့အနီးမှထိုင်နေတဲ့တားငယ်က""အမေဟိုအကိုကြီးစောထွန်းကတီသွားပြီပဲ""ဒီတော့အမေစီကိုဘယ်လိုလုပ်လာနိုင်မှာလဲဗျ""ဟေးတားငယ်ရဲ့အိမ်မက်တဲ့ကြောင့်ပြောနေတာတီတဲ့လူကလူကိုယ်တိုင်ဘယ်လိုလုပ်လာလို့ရပါ့မလဲ""ဒုမနဲ့" သားငယ်ကိုမမဲလိုက်ပြီးမိခင်ရဲ့ဇကာကြောင့်မြင့်ကြီးလေခေါင်းလေးပြွင့်သွားပြီးတော့ဆက်ပြီးတော့မမေးရတော့ပါ။ဒီချိန်မှာကိုစန်းမောင်က"ကဲဆက်ပေါင်းကွာမင်းရဲ့အိမ်မက်เจ้าကို"ဒီလိုလှမ်းမိလိုက်တော့စနီးဖြစ်သူမလှသူလေ။"ကျမသားကြီးကိုမြင်လိုက်ရတော့ခြေကွဲဝမ်းနေလာပြီးမျက်ရည်တွေတထီးထီးနဲ့ချလာတယ်။"သားကြီးလဲငူလဲကိုပြောလဲပြောတယ်။"မင်းတို့ဘာပြောလဲကွာ။အမေ" ကျွန်တော်အဖိုးကြီးတယောက် ਨੇ နေနေရတယ်တဲ့အတော့ကိုဆင်းရဲကြက်တဲတာပဲတဲ့အဖိုးကြီးကိုတောင်းတမမနဲ့ပြိုးပြီးလာရတာဘကူးပဲရွှေသားလျောင်းဖခင်အင်းကြီးကဇေယျဆောင်မှာနေနေရပါတယ်တဲ့လေပြောလက်စစကားကိုရျပစ်လိုက်ပါတယ်ဒါနဲ့ရှင်မက်တဲ့အိမ်မက်ကရောအမှတ်မထင်မိလိုက်တော့ကုဆန်းမောင်လည်းမလာသူကိုမတိမတာလှမ်းပြီးជីလိုက်လို့မလာသူရဲ့မျက်နှာမှာတော့တနားစပွဲဖြစ်နေပြီးအဲ့ဒါကြောင့်ကုဆန်းမောင်တယောက်ကသူ့ရဲ့အိမ်မက်တွေကိုချိန်ဆပြီးတော့ပြောလိုက်ပါတယ် သူရဲ့ဇနီးသားအွဲ့ပူဝန်တော့ကရွှွန်နေတော့စီဖို့ပါအေးကွာဒုလင်မြာနှစ်ယောက်လုံးတညထဲမှာအိမ်မက်တူတူမက်တာအတော့ကိုထူးဆန်းအံ့ဩဖို့ကောင်းနေရဲ့ကွာငါသားလီဟိုဘွားမှာဘလောက်များဆင်းရဲတုကရောက်နေလဲမသိဘူးကွာမိဘရိစီကိုလာပြီးတော့ပြောတော့ယူရတယ်လို့အဖေရဲ့တည်တော့သူကြာရင်မိကြောက်တော့သူရှာရင်တွေ့ရဆိုတဲ့ဇာတ်လမ်းလေးရှိတယ်မဟုတ်ဘူးလားအဖေရဲ့ အကိုကြီးလေကျွန်တော်တို့เนဘဝကချားနေပါပြီအဖေတားငယ်ဖြစ်သူမြင့်ကြီးကဝင်ပြီးတော့ပြောလိုက်ပြီးသူ့ရဲ့အตาပြောလိုက်တဲ့ဇကားတွေကြောင်းမိဘနှစ်ပါးလေစိတ်သေးပါမကောင်းတော့ပဲအဲဒါကြောင့်မိခင်ဖြစ်သူမလာသူကသူ့ရဲ့အตาကိုမှနေမျိုးတဲ့မျက်နှာနဲ့"သားရေအကိုကြီးကိုဒီလိုတော့မပြောပါနဲ့အမေတို့ကိုစွန့်ခွာသွားတယ်"တာပဲမဲ့အရင်လိုပြောလိုက်ရင်ဇကားတွေကတိမ်ဝင်သွားပြီးရှင်ထဲမှာဆုတက်လာတာကြောင့် သမားပြောတဲ့ဇကားတွေကိုမဆက်ပဲထားခဲ့တာပါ။သူမရဲ့တားငင်မြင့်ကြီးကအဖေကျွန်တော်လဲဘယ်စိတ်တော့ကောင်းပါမလဲကျွန်တော်ရဲ့အကိုပဲလေ။သူ့ရဲ့ဘဝကံเจ้าကလူဘဝမှာတက်တန်းစေမหนีတော့ရဘူးလေ။အေးလေကွာတို့ရဲ့အတားကြီးတွေကုတို့ကောင်းမှုပြူပီးရမှာဘောကွာ။ဝနေ့ကြေကဲစွာပြောလိုက်ပြီးမိသားစု၃ယောက်စလုံးနဲ့တိတ်ဆိတ်လို့တွားပါတယ်။သူတို့ရဲ့ရှင်နေကဝေဒနာလေးတွေက ရှင်နေအပြည့်တန်တန်ဆွဲခံစားနေရပြီလူလေးအဖအကိုရှင်တဲ့ခွက်လောက်တိုင်အောင်ွယ်အဖိုးအိုတယောက်ကအင်းရှင်းမှရဲ့ပြီးပြောနေတာဖြစ်ပြီးဒါကြောင့်ကိုစမ်းမောင်လည်းအဖိုးကိုခရုဏာတက်စွာကြည်နေမိပါတယ်အဖိုးအိုရဲ့အနေထားတွေကိုမြင်ရတာခရီးဝေးတစ်ခုကလာခဲ့တဲ့ပုံတွေရပါတယ်အဲ့ဒါနဲ့ပြုံငါစွာပဲအင်းမော်ကိုဖိမှန်တကပြုတ်လိုက်ပြီးကိုစမ်းမောင်ရဲ့လှိုက်လှိုက်လေးလေးခုန်နေခြင်းကြောင့်အဖိုးအိုလည်းအင်းမော်ကိုတက်လာခဲ့ပါတယ် ဒီနောက်မှာတော့ဖရះစင်ရှိကိုတော့ပြီးဝိပြူနေခဲ့ပါ යි ဒီအချိန်မှာမလတူလေအတန်ကြားတာနဲ့အင်ရှိကိုထွက်လာပြီးဧည့်သည်အဖိုးအိုကိုတွေ့တာကြောင့်တအံ့တဩဖြစ်သွားမိပြီးသူ့မရဲ့စိတ်ရင်းမှာတော့အမြီမဖော်နိုင်တဲ့စိတ်ဆန္ဒတွေဖြစ်ပေါ်လာခဲ့ပါ යි ဧည့်သည်အဖိုးအိုလည်းကုစမ်းမောင်တို့ခင်းမိတဲ့တယောက်ထိုင်ဖြားလေးပေါ်မှာထိုင်လိုက်ပြီးစကားမပြောသေးပဲကုစမ်းမောင်တို့ကိုအကြင်နာမျက်ဝန်းနဲ့ကြည့်နေပါ යි တို့တို့လင်မရလေ အဖိုးအိုကိုရိုရိုတေသေနဲ့ဦးချနေပြီးအဟိုဟိုရင်ရွေးနဲ့ထញက်သုံးဆောင်မောင်းပြအချိန်ရောက်မှဆိုရင်လေကျွန်တော်တို့အိမ်မှာပဲထမင်းစားဖို့ဖိတ်ပါနေဗျာဒီခါမှာအဖိုးအိုကပြုံးရိပ်တမ်းပြီးကြည်နေပြီးဟုတ်ပါရဲ့အဖိုးသမီးတို့အိမ်မှာထမင်းစားတော့ပါပြီးမှအဖိုးသွားချင်တဲ့နေရာကိုအေးအေးဆေးဆေးသွားလို့ရတာပေါ့အဖိုးကအသက်လဲကြည့်ပြီးအဖိုးလေးပါလေးခေါ်လာမပေါ့ခကြီးကိုတယောက်တည်းသွားလို့မသင့်ဘူးမလှသူကလည်းလေးလေးစားနာ လီလီစစာနဲ့ပြောဆိုလိုက်ပြီးအဖိုးအိုကတော့အခုချိန်ဒီဘာစကားတခုမှမဟုတ်သေးပါဘူးကုဆန်းမောင်တို့လင်းမရလဲအဖိုးအိုကိုမိဘတက်ွဲအိတ်ခန့်နေပြီးအဖိုးကလည်းမတိမတာအခေခန့်နေပါတယ်အဖိုးအိုကတော့ရောင်နေဆောင်ထုံထားပြီးမြေခုံးမွေးကလည်းဖြူစွစွနဲ့မိုးစိကလက်လေးသေးမကပဲမြေခုံးမွေးတွေနဲ့အပြိုင်ဖြူစွလို့နေပါတယ်ဒါပေမဲ့အဖိုးအိုကမျက်စိမမွေးပဲတော်ကလည်းတချောင်းတလီမှမကြိုးသေးတဲ့အကြောင်းတွေးရပြီးတုံတုံချိချိလေးမရှိပါဘူး တန်တယ်မမဖြစ်ပြက်လက်လက်လူငယ်လေးတယောက်လိုဖြစ်နေပြီးကိုစမ်းမောင် ਨੇ နိုင်ရှိရင်တော့ကိုစမ်းမောင်ကအတော်လေးကိုရှင်းနေတဲ့ပုံရှားပါလေအဖူအသက်ဘလောက်ရှိသလဲမင်းတို့ပဲအဖူရဲ့အသက်ကိုပြောကြည့်ပေါ့ကွယ်အဖိုးကသူတို့နှစ်ယောက်ကိုပြုံးတော့တော့နဲ့ပြန်မေးလိုက်ပြီးဒီခါမှကိုစမ်းမောင်ကခုနှစ်ဆယ်ကျော်လောက်တော့ရှိမှာပေါ့อืมအဘရဲ့အသက်ကမင်းတို့သိတယ်လားမကဘူးကွယ် အခုအဖအရဲ့တဲ့ကအေးမကြီးပါဘူးလေအဖလာရင်ကိစ္စမင်းတို့အင်ကိုပဲကွလေမြာနှစ်ယောက်လေပါဇတ်အဟောင်းသာဖြစ်သွားကြပြီးကိုဆန်းမောင်တို့လေအဖိုးအိုရဲ့ဇကားကြောင့်တယောက်ကိုတယောက်လှမ်းပြီးကြည့်မိပါတယ်။တူတော်တူတော်စိတ်တွေလည်းဖြစ်လာပြီးအဖိုးအိုနဲ့သတို့မီသားစုကတီလဲမတိပါဘူးဘလုံးမှလည်းပတ်သက်ရှင်မရှိပဲအခုအဖိုးအိုကသတို့မီသားစုကိုလာရောက်တယ်ဆိုတာကြောင့်ဘလုံးကိစ္စလေဘလုံးအတွက်ကြောင့်လာတာလေမလာသူရဲ့စိတ်ထဲမှာတော့ ထင်ငယ်နေထင်ငယ်ဖြစ်သွားပါလေကုဆန်းမောင်တယောက်ကတော့မိမိမသိအောင်မိဒီအကြေ ए, ာင်းကိစ္စများပြုလုပ်နေတယ်လဲဆိုပြီးတူတော်လေးရဲ့ရှင့်နေပြီးဒီတော့မှအဖိုးအိုကဟေးတခြားကိစ္စတော့မဟုတ်ဘူးကွ။မင်းတို့ရဲ့အားကြီးကြအဘကလာရတာပဲ။အဖိုးအိုကခလေးလေးနဲ့ဇကားတွေကိုပြောနေပြီးကုဆန်းမောင်တို့နှစ်ယောက်လည်းပြိုင်တူလှမ်းပြီးကြည်လိုက်မိပါလေ။သူတို့ရဲ့အရင်ထဲမှာတော့တန်ရာစိတ်တွေဒူရာစိတ်တွေဖြစ်ပေါ်ခံစားနေပြီး စကားပြောသွက်လာတဲ့မလသူကအဖိုးအုပ်ကိုကြည့်င်းနေအဖိုးသမီးတို့ရဲ့သားကြီးကတီဆုံသွားပြီပဲအဲ့ဒါဒီခါမှာအဖိုးအုပ်လည်းဆက်ပြီးတော့မပြောဘဲနဲ့မျက်ကအပြတားလိုက်ပြီးအေးပါကွဲ့မင်းတို့ရဲ့သားကြီးကိုအဖိုးခေါ်ပြီးတော့စောင်းလျှောက်ထားပါတယ်ကွဲ့ရှင်သမီးတို့သားကိုအဖိုးကခေါ်ထားတယ်မယုံသင်္ကာနဲ့မေးလိုက်ပြီးတဲ့နောက်မှတော့မလသူရဲ့ရှင်နှဲမှာတော့ဒီအဖိုးအုပ်က တိသူကိုခေါ်ထားတယ်ဆိုတော့မဖြစ်နိုင်ဘူးလို့တွေးလိုက်မိပါတယ်။အဖိုးအိုကလည်းနားမလည်နိုင်အောင်ဖြစ်သွားပြီးအသက်အရွယ်ကိုထောက်လို့တာ၊၄ညာပြီးလာပြီးပြောနေတယ်လို့မထင်မိတာပါ။อืมအဖိုးပြောတာမင်းတို့တွေကအတိတ်ပဲမပေါသေးဘူးထင်ပါရဲ့ကွယ်။ဟုတ်ပါတယ်အဖိုးရဲ့ကျွန်တော်တို့ကရှင်းအောင်လေနင်နေပါပါပြောပြပေးပါ။ကိုစမ်းမောင်ကတနာစွဲဝဲတောင်းပန်တူချိုးလိုက်တော့ဒီခါမှအဖိုးကိုလေ အေးအဖေကမင်းတို့ရဲ့သားလေးနေရတဲ့နေရကပုတ်ကိုအကြည့်ကတည့်ောက်ပဲကြွတ်မင်းတို့ရဲ့သားလေးနေရမရှိလို့အဖိုးကခေါ်ပြီးတော့ထားတာအခုအဖိုးလာရတဲ့စောစောပိုင်းကပြောတယ်လို့မင်းတို့ရဲ့သားလေးကအတန်တန်တွားပြီးပြောပေးပါလို့ပြောလို့လာခဲ့တာပဲကြွတ်ဟုတ်ကဲ့ပါအဖိုးသမီးတို့ရဲ့သားကိုအခုလိုအဖိုးကူညီဆောက်ရှောက်ထားတာကျေးဇူးတင်ပါတယ်ကုညီလက်စားနဲ့ဆက်ပြီးထိမ့်သိမ်းထားပေးပါလို့မိတ္တာရက်ခံပါတယ် อีลีเมนูก็ไม่พอเว้ยอโพตาวันอย่าดุอย่ามาเว้ยเมนูเนี่ยตาลีก็ซู้เรกว่าจุเสสเนี่ยสกาลပြောราก็เลยขัดแหน่มั้ยอโพโอก็ပြောสอนนี่บิมะหลาตัวเตี่ยวก็တော့ตูมะตาลีเยเจ้างูต้วมี่เลลีจิตเท่ก็นี่กะดิกะออผิดเลลีชิณีบาเรวันเน่เปลั่นเนี่ยแม่ยี่สาวริก็แจมี่หมอโกจ่านี่บิดีโดมอโพโอก็อีบอลีก๋วยตระวาตะคู่แกนตะคู่เป็นบ่ฮู้บูล่ะก๋วย သမီးတို့အနေနဲ့ကတော့တရားနေတာဖြေဖို့ကွဟုတ်ကဲ့ပါအဖိုးသမီးတို့လည်းအ widetilde တရားရှိသလောက်စင်ကြင်နေပါရစေဒါသမီးတန်ရ ö စဉ်ဆိုတော့ဖြုံးကနေအ widetilde စိတ်ကပယ်ရှားလို့မရနိုင်သေးကြပါဘူးဒီပေါအေးပေါဒီကိစ္စကိုအဖိုးကအပြည့်လည်းမပြောပါဘူးအခုလိုတန်ရ ö စဉ်တွေ့တာပြီးတော့ကမိတောက်လောင်နေကြမှအစားတော့သူ့အတွေ့တခုခုကုတို့ကောင်းမှုလေးပြုပေးကြပါတော့ကွအဖိုးက ချင်းမြပြောဆိုနေပြီးကိုစမ်းမောင်ကတော့အဖိုးရဲ့ဇကားတွေကိုတရားစစ်သာနေပါတယ်ဒီအချိန်မှာမလာသူကဒါဆိုသမီးတို့ဘလို့အလှူဒါနမျိုးလုပ်ပေးရင်ကောင်းမလဲအဖိုးအေးတရားတော်မဟုတ်ဘူးကွ။သမီးတို့ရဲ့အသာဆန္ဒပြေးတော့အောင်လို့နောက်သူမတည်ပြီးကယဟမ်းမဝေးရသေးဘူးမဟုတ်လားကွ။ကိုစမ်းမောင်တို့နှစ်ယောက်ကိုလှမ်းပြီးတော့ပြောလိုက်ပြီးအဖိုးရဲ့ဇကားတွေကြောင့်တို့တို့လင်မရလဲဇဝေဇဝါဖြစ်သွားပြီးလူโบအာတို့က သူတို့ရဲ့သားရဟန်မတရသေးတဲ့ຈောင်ဘလို့ຕ ì ດາແຫຼະອພູໂກະ ତୁ ລ ོས་ ແຍະອິໄເກ້ໂກຈີບີດໍວ່າແລ້ກວກອພູບ ió ດາໝ້ວໂຫຼຫຼາອພູບ ió ດາໄວ້ອໍໝັ້ນນີ້ບາဗຍາດາເວັມເດຈ້ອງນີ້ໂກອພູບໂບລຸຕ ì ດນີແຫຼະໂຊດານາໝັຊິນໂຫຼບາອະບາກະຕ ì ດາບໍກວ່າມິນຸຍເຍຕາກະອະບາໂກປ ió ບຍາດາໂກກວ່າຫີເອີອີ່ກ ей ຊາຈ້ອງຍောက်ຫຼາເກ້ຍາດາເວຕູດີບໍວາກະລົຶດຈິນມີເດເອີ້ດາຈ້ອງ မင်းတို့ကိုကိုခဲ့တဲ့ဆီရော်တပားကိုတိမ်ထက်ပေးပါလို့အတန်တန်ပြောလို့အဖိုးကလာပြီးတော့ပြောရတာပဲဆက်ဆက်တာမင်းတို့ဘက်ကဝေတရမပြက်အောင်လှုပ်ပြကြွယ်အဘားရောက်လာလဲကြားပြီးကဲပြန်မို့အချင်းတင့်နေပြီကွအဖိုးအိုလည်းပြောပြောဆိုဆိုနဲ့ထပြီးရိုက်လိုက်ပြီးတော့နောက်မှာတော့ဘေးမှချထားတဲ့တောင်းဝဲကိုကိုက်ပြီးအိမ်မော်ကဆင်းသွားခဲ့ပါတယ်ကုဆန်းမောင်တို့နှစ်ယောက်လည်းအဖိုးအိုဆင်းသွားတာကိုအသာငေးပြီးထိုင်နေမိပါတယ် အေးရှိကိုရောက်တဲ့အခါမှာတော့အဖိုးကကဆန်းမောင်တို့ဘက်ကိုပြန်လှည့်ကြည့်ပြီးတော့"ကဲအဖိုးပြောတာမမေ့ကြနဲ့နော်မင်းတို့သားလေးတွေကုဒ္ဒတာနာဆက်ဆက်လှုပ်ပြီးကြပါကွယ်""သူတို့လည်းမရလေဟုတ်ခဲ့ဆိုပြီးပြိုင်နူပြောဆိုလိုက်ပြီးသူတို့ရဲ့အတန်ကကျဲလွန်စွာထွက်သွားတာကြောင့်အေးမပြောသေးတဲ့သူတို့ရဲ့အသာမြင့်ကြီးကမိဘနှစ်ပါးကိုစိုးရင်တော့ပါတယ်မိဘနှစ်ပါးအိမ်န ियां ကိုတွားပြီးလှုံ့နှိုးလိုက်ပြီးဒီနောက်မှာတော့ ဟုတ်ခဲ့ဆိုပြီးပြောတဲ့အကြမ်းမေးပါလေကုဆန်းမောင်တို့နှစ်ယောက်လေလှမ်းပြီးတော့ជីလိုက်ပြီးကုဆန်းမောင်ကသူအိမ်မက်မက်ချောင်းပြောပြီးမလသူကလည်းအိမ်မက်အချောင်းကိုပြန်လေဖောက်တဲ့ချနေပါလေမိသားစုအလုံးလေထိုင်ပြီးတော့စဉ်းစားနေကြပြီးကုဆန်းမောင်တို့တဲ့အိမ်လုံးကအလုံရှုပ်နေကြပါလေသူတို့တားကြီးကအိမ်မက်ချင်းမှအတန်တန်ဖြစ်စေခြင်းနဲ့စံသားတွေကိုဖြည့်စီပေးနေကြတာပါအိမ်မက်ချင်းမှာတော့အဖိုးအိုပြောထားတဲ့ဇာကားရသူသားရှိတဲ့ဘကိုးဘက်ကို ကကားပြီးတော့ထွက်လာကြပါလေတနားရီကျော်လောက်မောင်းမိတဲ့အခါမှာတော့ဘကိုးကိုရောက်ရှိလာခဲ့ပြီးရွှေသားလင်အောင်ဖျားဘက်ကိုကားကိုချိုးလိုက်ပြီးမောင်းဝင်ခဲ့ကြပါလေဖျားဝင်းနေကိုကာလီထိုးဆိုင်လိုက်ပြီးရွှေသားလောင်းဖျားကိုဝိကြကြောနေကြပြီးတဲ့နောက်မှာတော့အိမ်မက်သေးကအတိုင်းပဲဇရက်စီကိုတွ ளை လိုက်ကြပါလေဒီနောက်မှာတော့ဇရက်ဘောကိုတက်လာပြီးကုဆန်းမောင်ကကားကြီးကြီးမင်းရဲ့ဆန္ဒအတိုင်း အဖေတို့အမေတို့ကုသိုလ်ဒါနလှူပေးကြမယ်။အဲ့ဒါသားကိုလာပြီးတော့အကြောင်းကြားတာကွယ်။အဖေတို့ ਨੇ အတူအင်ကိုပြန်လိုက်ခဲ့ပါ။အဖေတို့ဖိမတဲ့ကပြူတော်ကိုဒါလေးကြားတည်တယ်ဆိုရင်တခုခုတော့ထူးထူးခြားခြားလှုပ်ပြပါကွယ်။ကုဆန်းမောင်ကတဒုဒုပြောဆိုနေပြီးဒီအချိန်မှာတော့ဇေယျခေါင်းမိုးဘော်ကစုတ်ထိုးတဲ့ကျဲကျဲလောင်းလောင်းကြားလိုက်ရပြီးကုဆန်းမောင်တို့အားလုံးလည်းအားအာတင်သွားကြပြီးသူတို့အားလုံးတုံတုံသွားကြပါနဲ့။ မလာသူရဲ့ရှင်ထဲမှာတော့ဘလောင်စုသွားခဲ့ပြီးကိုစမ်းမောင်ကတော့ယောက် जा တမဲ့မျက်ရည်မကျအောင်ထိန်းထားခဲ့ရပါတယ်။ဇရက်တစ်ခုလုံးပါတဲ့မှုွေးကြိုင်နေတဲ့အနံ့တစ်မျိုးကဆူဆူရှာရှာရလာလိုက်ရပြီးအဲ့ဒီအနံ့တွေကြောင့်မလာသူရဲ့ရှင်ထဲမှာအလုံးကြီးစွတ်တဲ့သွားလို့တိတ်အင်းအင်းနဲ့ငူချလိုက်ပါတယ်။အဲ့ဒါကြောင့်ကိုစမ်းမောင်က"ကဲပါမလာသူရဲ့ကိုစိတ်ကိုလည်းထိမှဘောကွာ။မာတို့ရဲ့သားကမာတို့ကိုအတိမြပြုတ်နေပြီပဲကွာ" ตู้ด้วยกูตัวก็หมูเลิบไปพุลาพี่ขอท่าซอตีนตาลิเล่ตีหลอมมาบากว่าดาริกาตู้ด้วยเบ้ลิเอาปาเรกูซ้ํามาจม่าเยสึกกูอัดไนซงภีณีบาเรจม่าแม่ใหญ่ไม่จาบาดีลูเปลาะณีบิเมแม่ใหญ่ซาริโกจักไกบัวเนี่ยตกณีบิกูซ้ําหมองโนเล่ก้าชีหยาก็เปลี่ยนลาเกบาอะริโลเนี่ยยางกงอิงโกเปลี่ยนมองลาเกบิตรุอิงโกหยอกลาจาบิตรุเยตากูတော့ ကျောင်းဝါကတိပ္ပံတပင်းမှနေဖို့ပြောဆိုလိုက်ပါတယ်သူတို့ပြောတာတွေကိုအတိမြပြုတဲ့အနေနဲ့ဘဂိုးမှရှာခဲ့တဲ့အမွေအနှစ်ကိုပြန်လည်ရရှိကြပြီးအရင်လိုနဲ့ကုဆန်းမောင်တို့အိမ်သေးကိုဝင်လာခဲ့ပါတယ်မလသူတယောက်ကတော့တိပ္ပံနားမှထိုင်ပြီးငိုနေလို့အိမ်မရောက်ရှိနေတဲ့ဧည့်သည်တွေကဝိုင်းပြီးတော့နှစ်သိမ့်ပေးရပါတယ်အတင်အားမပြောဆိုပြီးခေါတော့မှအိမ်မောင်ကိုမလိုက်ချင်လိုက်ချင်နဲ့ပါလာပြီးမလသူတယောက်ကတော့သူ့သားလေးရဲ့မျက်နှာကိုပြန်လည်မြင်အောင်နေမိပါတယ် အဲ့ဒီနေ့ကဘုရင်အကြံဝင်တွေမှာတင်ထက်ဖို့ကုစမ်းမောင်တို့ရောက်ရှိနေပြီးတင်ထမ်းမဲ့ကုတော်ကိုတော့တခြားယဟန်းတွေကတင်နေမှာဝိုင်းပြီးတော့တင်ထက်ပေးနေပါလေ။ဒီလိုလုံးနေတဲ့အချိန်မှာကုစမ်းမောင်ကသူ့ရဲ့သားလေးကိုလှမ်းပြီးမြစ်တာပို့တာလိုက်ပါ။တားကြီးမင်းရဲ့ဆန္ဒတိုင်းအဖေတို့ပြုတ်လို့ပေးနေပါပြီကွာ။အဲ့ဒီကုတို့ကိုတားကိုယ်တိုင်အ नु မောဒနာပြုတ်လိုက်ပါ။အဖေတို့မြစ်တာပို့တာပြီးအမြတ်တမ်းပေးဝေးပါတယ်ကွာ။ အစ်လူပြောဆိုလိုက်ပြီးမလားသူလဲစာလေးအတွက်ပြုလုပ်ပေးနေရတာကြောင့်ဝန်းနာမှုကတစ်ဖက်ဝန်းနေမှုကတစ်ဖက်နဲ့သူမရဲ့ရှင်နေမှာတော့ကြည်ကြွယ်ဝန်းနေလို့နေပါတော့ रे ။ Okay ပါဗျာဒီနေ့မှပြည်သက်တွေနားဆင်ကြရတဲ့ဇလန်လေးကတော့စာရေးသူဟင်းသက်သောရေးသားထားတဲ့ဝိညာဉ်ရှင်ဝင်ဆိုတဲ့ဇလန်လေးကိုနားဆင်ကြရတာပါဆက်လက်ပြီးတော့လဲအခုလိုမျိုးစိတ်ဝင်စားပွဲရာဇလန်လေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာ ပရိသတ်များအားလုံးပဲစိတ်희ချမ်းသာခြင်းကိုယ်희ကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ